အားလုံးပဲမင်္ဂလာပါဗျာခွန်နဲ့တားအများအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းနဲ့ရှိကြပါသေး။ကျွန်တော်ဒီနေ့ပြောပေးချင်တာအမီဒီခွန်နဲ့မှာမွေးမွေးနိုဝင်ဘာလ16ရက်နေ့မွေးသူတွေရဲ့ဘဝကံကြမ္မာအဆိုးကောင်းနေ့တည်ရင်တည်တိုက်တဲ့အကြောင်းအရာတွေဘဝဖြတ်တန်းမှုပုံစံတွေကိုပြောပေးချင်တာဖြစ်တယ်။ဒီနေ့မွေးတဲ့သူတွေတော်တော်များများကအားနည်းချက်လीရှိတယ်ဗျာခန္ဓာကိုယ်အားနည်းချက်နဲ့မွေးဖွားလာတယ်။မွေးကလေးကခန္ဓာကိုယ်ကနည်းနည်းဟိုရိုင်နေနေဗျာအတဲရကလီစာတွေတိတ်မကောင်းဘူး။နော်။အဲ့တော့ဒူဗီတာဗီမခံဘူးပေါ့ဗျာကျမ္မာရဲ့ဒူဗီတာဗီနောက်ပြီးတော့ကုဆတ်ယောဂါတွေဖြစ်လွယ်တယ်အကြောင်းမျိုးကြောင့်ဟိုစိတ်ပင်မလူပင်မဖြစ်ရတာတို့ဟိုနေခက်ခဲကြမ်းတမ်းတဲ့တော်ဥတော်ဥတွေဒီမှာလောရတာတို့เนาะနေပူကြီးတွေဒီမှာပင်မလှုပ်ကားတဲ့ဟာမျိုးတွေမှာမိမိကသူများတွေလောက်ခံနိုင်ရင်မရှိဘူးဆိုတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်ဒါကြောင့်ငငယ်လေးကကျမ်းမာရေးတန်ခံနိုင်အောင်ဒူဝီတာဝီထခံနိုင်အောင်နည်းနည်းလေ့ကျင့်ဖို့လိုသလိုအဲ့လိုမှမခံနိုင်ဘူးဆိုရင်လည်းတကယ်ကိုတက်တော့တက်တာနဲ့အေးအေးဆေးဆေးအရေးအောက်မှာလှုပ်ကားတဲ့အလုပ်တွေကိုလှုပ်လို့ရအောင်မိမိအနေနဲ့ဖြည်းဖြည်းနဲ့အဲ့ဒီအပိုင်းကိုသွားနိုင်အောင်ကြိုးစားပါနှမဆိုရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့မလိုက်ဘူးပေါ့ဗျာအဲ့တော့ဒီနေ့မှုတဲ့သူတွေကတော်တော်များများကလေဘာဖြစ်လဲဆိုအာနာလုံးတဲ့သူတွေဖြစ်လို့ကျွန်တော်အဲ့လိုပဲသုံးသပ်ရမယ့်ပုံစံမျိုးတွေ့ရတယ်ဗျာဒီမှာလေအာနာလုံးအာကြီးရာကနေဘာမှမလုပ်ရဲမကင်ရဲတဲ့အဆင့်ဖြစ်သွားတယ်နော်အာနာလုံးအာကြီးတော့ဒါအာနာလို့ဟာဒါတော့အဆင်မပြေလို့ဒီလိုပေါ့ဗျာစီးပွားရေးတွေလုပ်တယ်ဒါဆက်တူရှယ်ယာတွေလုပ်ကြတယ်ပေါ့ဟာဒါငါအားနာလို့မပြောရဲလို့အဲ့ဒီအားနာရာကအနေနဲ့ဘဝပါပြတ်သွားတဲ့အဆင်ကိုရောက်သွားတတ်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ဒါကြောင့်မိမိအနေနဲ့အားမနာတဲ့ရင်တော့အကြောင်းမဟုတ်ဘူးအားနာတတ်တဲ့စိတ်လေးအခြေခံပါလာပြီဆိုရင်အဲ့ဒီစိတ်ကိုဖျောက်ပါဗျနောက်ပြီးစိတ်တဲ့ကြန့်ခိုင်မှုကလည်းအားနေတယ်ဗျတုံးတိုက်တိုက်ကြားကက်ကက်ဖြစ်ချင်အဖြစ်ဆိုတဲ့စိတ်မျိုးမရှိဘူးအဲ့လိုမရှိတာကတော့ကောင်းတာပေါ့ဒါပေမဲ့လှုပ်ရဲတဲ့စိတ်လည်းမရှိတော့ဘူးစိတ်ကတအားကိုဘလို့ပြောမလဲဆိုတော့အလွဲအမှားဖြစ်မှကြောက်တာအခုဝန်ထမ်းလုံနေတယ်ဗျာဝန်ထမ်းနှစ်ပေါင်းများစွာလုံနေတယ်အကူပိုင်စီးပွားရေးကိုလှမ်းမယ်ဆိုရင်လည်းလှမ်းလို့ရနေပြီအပီးပိုင်ကူပြောင်းရဲလားဆိုမကူပြောင်းရဲဘူးတခုခုကိုစိုးရင်နေတာကြောက်နေတာတော့အပြောင်းလဲလို့အမှတိတ်ကြောက်တယ်ဒါကြောက်ပဲဒီနေ့မွေးတဲ့သူတွေအဲ့ဒါကအညံ့တစ်ခုအနေနဲ့တွေ့ရတယ်အဲ့တော့အပြောင်းလဲမလုံရဲဘူးဆိုတော့ဘာဖြစ်လဲဆိုတော့ခေဆိုတာဒီဘက်ခေဆိုတာအများအမ်းပြောင်းလဲနေတာလေစီဝါးရေးပုံစံအစားဒီနေ့နဲ့မနေ့ပြန်တူတာမဟုတ်ဘူးအများအမ်းပြောင်းလဲနေတာဖြစ်တဲ့အတွက်အပြောင်းလဲကိုလိုက်မလို့ရဲတာဖြစ်တဲ့လူကဘဝကြီးမှာအကြီးကြီးကျယ်အောင်မြင်မှုအောင်ခက်ခဲသွားတာဗောနော်ခက်ခဲသွားတာဗောအရင်ခေတွေတုန်းကတော့အဆင်ပြေမယ်ဒီဘက်ခေတွေမှာဒီလိုမျိုးအပြောင်းလဲမလို့ရဲတဲ့လူဖြစ်နေတယ်ဆိုရင်မိမိကတေချာပေါ့နောက်ကျောက်ကြံခဲ့မှာဗျနော်အဲ့ဒီအချက်တွေကျွန်တော်တို့အားနေချက်အဖြစ်တွေ့ရတယ်စိတ်ထားကောင်းတယ်သဘောကောင်းတယ်ရိုးသားတယ်သူဘာဘောကလင်ကကျင့်ညာမရှိဘူးပျော့ပျော့နေတတ်တယ်ဒါလေးတွေကကောင်းတဲ့အချက်ဖြစ်တယ်အားနေချက်ကအားနာတတ်တယ်လှုပ်ရက်ကန်ရဲတဲ့စိတ်မရှိဘူးခန္ဓာကိုယ်ရောစိတ်ဓာတ်ရောပျော့ညံ့တယ်အပြောင်းလဲလောကမှာကိုကြောက်တယ်ဖြစ်ကောဖြစ်ကမလားဆိုတော့တွေးတယ်နောက်ပြီးအားနေချက်တစ်ခုကလေအချိန်ဆွဲတယ်တခုခုလုံးရင်ပြီးတော့ဦးချိန်ဆွဲနေတာနဲ့မပြီးတော့ဦးပြင်နေတာနဲ့မပြီးတော့ဦးဆိုတဲ့သူမျိုးတွေကိုလည်းဒီနေ့မွေးတဲ့သူတွေကိုကျွန်တော်တို့တွေ့ရတယ်ကောင်းတာတခုကပြန်ချင်းဆိုင်ချင်းစိတ်နဲတယ်ဗျသူများအောင်မြင်နေလို့လည်းမနာလို့တာမဖြစ်ဘူးကိုကကိုကိုစိတ်လေးနဲ့ကိုငြင်းငြင်းနေတယ်သူများလည်း live တူပြီးမပြိုင်ဘူးသူများဝင့်နေစားနေလို့လည်းအားမကြောက်ဘူးငါမဝင့်နိုင်ဘူးဆိုလို့လည်းဝမ်းမနေဘူးစိတ်ကတော့တော်တော်အေးချမ်းတဲ့လူတွေဘဝကတော့တော်တော်အေးချမ်းတဲ့လူတွေဒါကြောင့်ဒီနေ့မွေးတဲ့သူတွေကဘာသာရေးကောင်းဆောင်မျိုးတွေဘဝကအေးချမ်းချမ်းနဲ့ဖြတ်သန်းတဲ့အမှုပညာသမားတွေငွေကြီးတော့မလိုက်ပဲနဲ့စိတ်ကြီးချမ်းသာမှုတော့လိုက်ကြတဲ့သူတွေဒီလိုနယ်ပယ်ဒီမှာသွားပြီးအောင်မြင်ကြတာများတယ်။တကယ်စီးပွားရေးနယ်ပယ်ဝင်တိုးတယ်ဆိုရင်တကယ်ကိုအဆင်မပြေဘူး။ကိုကိုတိုင်အောင်အထနှေးတာပေါ့ဗျာ။စီးပွားရေးသမားအထနှေးလို့မရဘူးလေ။အထနှေးခြင်းအမှုပညာနယ်ပယ်ဘက်ကိုနည်းနည်းလေးသွားပြီးတော့လှုပ်တာကပို့ပြီးတော့အဆင်ပြေနိုင်တယ်ဆိုတာလေးကျွန်တော်ပြောလိုတာဖြစ်တယ်။အစားအသောက်နဲ့ပတ်သက်ပြီးဒီနေ့မူတဲ့သူကနည်းနည်းစည်းစားကြောင်တယ်ဗျ။ဟိုအစားကိုမကြိုက်ဘူး။ဒီအစားနဲ့ကပါစက်ထဲမှာဂရင်းမတွေ့ဘူး။အဲ့ဒါနဲ့အရွယ်ရလာတော့ဘာဖြစ်လဲဆိုတော့ဒီအစားကငါနဲ့မတည့်ဘူးဟာငါဒီဟင်းကစီတွေများနေတယ်ဟာဒီဟင်းကတော့ငန်းနေနဲ့ဒါကတော့သွေးတိုးစာတွေအဲ့လိုတွေးရနေတဲ့စားစရာဘုံမရှိတော့ဘူးဆိုတဲ့အနေအထားမျိုးရောက်လာတဲ့အထီကိုအစားအသောက်ပုံမှာနည်းနည်းလေးဟိုစည်းစားကြောင်နေဆိုတဲ့အနေအထားမျိုးတွေ့ရတယ်နော်ဟိုအဲ့လိုပုံစံမျိုးတွေတွေ့ရတယ်နောက်ပြီးဒီနေ့မူတဲ့သူတွေကအချိန်နဲ့ပတ်သက်ရင်တော့တကယ်ကိုနူးညံ့တင်မွေးကြတယ်ချစ်သူပုံမှာချစ်ချင်းတရားတကယ်ကိုမျက်နှာချင်းနေတဲ့အသေးချာချာချစ်တတ်တယ်ကိုကိုရမ်းလေတကယ်စမ်းပွင့်တယ်ယောက်ျားလေးဆိုလည်းမင်းကလေးတကကိုကိုရေးလာမောင်းပြပြောလာတာမျိုးတွေမင်းကလေးဆိုရင်လည်းကိုကိုလာပြီး propose လုပ်တဲ့လူတွေတိတ်များတာမျိုးတွေတွေ့ရတယ်စမ်းအားကောင်းတယ်ဒါပေမဲ့အချစ်အင်းနဲ့ပဲမှာစမ်းအားကောင်းတော့အိမ်တော်ကြီးမှာကြတော့နည်းနည်းလေးအိမ်တော်ဘက်ကောင်းရဖို့ခိုက်ရင်းတယ်
ကိုကယူသားတယ်အေးဆေးတယ်ဆိုမဲ့အိမ်အောင်ဘက်တွေစိုးသွမှုကြောင့်စိတ်ညစ်စရာများတာမျိုးတွေတွေ့ရတယ်ဒါကြောင့်အခမသိရင်တခုလက်တွေမုတ်ဆိုးဖို့မုတ်ဆိုးမတွေမလွတ်လက်တူတွေနဲ့ကျုံဆောင်ရတတ်တယ်ဆိုတဲ့ကံမျိုးတွေရသလိုမယူခင်မှာအတူတူကပေါင်းသင်းနေတိုင်းနဲ့ live together အနေအထားမျိုးတွေလည်းဒီနေ့မျိုးတဲ့သူတွေမှာကျွန်တော်တို့ဖြစ်တတ်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်နော်အခြားညံ့နေစိုးနေတာတော့ထူးခြားခြားတော့မရှိဘူးကျွန်တော်ပြောတဲ့အချက်လေးတွေရှောင်နေတယ်ဆိုတော့နော်ဒီနေ့မျိုးတဲ့သူတွေကအဆသာရအိုကေပါတယ်ဗျဒီနေ့မှာကျွန်တော်တို့အကျိုးပေးတဲ့ကဏ္ဍက3-5-9-3ညဗျနော်ဒီနေ့မျိုးတဲ့သူတွေအတွက်အကျိုးပေးတဲ့အကြောင်းကလည်းအပြာရောင်အစိမ်းရောင်အဖြူရောင်ကိုမှဟိုအရန်တောင်းနေရမဟုတ်ပဲねမီးခိုးရောင်လိုမျိုးအရောင်ဖြော့ဖြော့လေးပေါ့เนาะအဲ့လိုအရောင်မျိုးတွေကမိမိအတွက်အကျိုးပေးတဲ့အရောင်တွေအဖြစ်ကျွန်တော်တို့တွေ့ရတယ်ဒီနေ့မှာအောင်မြင်ကြော်ကြားတဲ့လူတွေကဟိုတရုတ်ဆောင်မက်ဂီဂိုင်လိုင်ဟောရှိတယ်သတင်းစာဆရာဝီလျံဘော်နာရှိတယ်လူလူမျိုးတွေကအောင်မြင်ကြော်ကြားတဲ့လူတွေအဖြစ်တွေ့ရတယ်နိုဝင်ဘာလ16ရက်နေ့မှာတွေ့တဲ့လူတွေအားလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးပွားတဲ့ဘဝတွေကိုပန်ဆန်နိုင်ကြပါစေ